chi de ga pi twat twa chi la sha pi lai me ni ye na chi na chi chi ye twi san nya twa di ma ma chao de bu cha nyaw twa ro me ga me nai bu khan sa ya du nga ma a yu mu yao song twa le pai sa nya twa mu yu sha pui ga na ချွတ်စီရမရှိတော့ရင်ရောငါသိငါသိဘူးမင်းရောကဲကဲအားကြီးစားလို့ဆိုရဲကျော်ကွာချွတ်ဟုတ်ဆရာဘာလဲဒီမရှိဘူးလားဒီမရှိနေတရားပြောသွားကဲနောက်တယောက်ဩဟာရီကတပီးလေးအချောဆုံးလားဆိုကဲလာစမယ်တပီးလေးကဲစမယ်ဗျာကျမတို့ကာရာအိုကေစားဝင်နေနေဆိုပေမဲ့အဲ့တဲ့တွေအဲ့လောက်ကြီးဒီအဲ့ခံမှုတော့ကျမတို့ပိုင်ချင်မှာမဟုတ်ခွင့်မပြုထားဘူးရှင်ဩမာนี่รู้ไหมเนี่ยบ้าก่อมาหมดเลยเก็บมาลงชุบซ้ํามาชุบซ้ํามาชุบลงมาชุบซ้ํามาฮะเนี่ยงอกเลยฮะเนี่ยงอกเลยแม่มีไหนกูจ่อยลาต้องยันนี่ลูก security ไม่ใช่หูล่ะ security นี่ปิ้งหมวนตลอดเลยซู้นี่ลูกแม่มีไหนWe'll be right back.
ရှင်းရှင်းဘာကောင်းကြီးပဲဖြစ်ဖြစ်ဒါကျမပိုင်နဲ့နောက်တစ်ခါဒီလိုအချိုးမျိုးချိုးလို့ရတော့စိုက်တဲ့နေရာမှာစိုက်တဲ့ပုံစံနဲ့ရှင်းလို့ရနားလဲလlast warning เนาะโทรไปเลยโทรละจ้ะแค่โทรโลยาช่อโอเคฟื้นมีอ๋อแล้วเดี๋ยวเอาช่องငါရှင်းတော့စားတယ်ဗျာဟေးဘာလုပ်တာလဲကိုစားလိုက်ပြီလေကျမကနားသိပ်ပါတယ်တော့ရှင်းသေးကြပြီမှာထပ်နေတဲ့အဲကြားလိုက်တာလေအကေစားရှင်းစမ်းပါဟာလေဒီမှာအလုံးထိုးနေတာလေမင်းတယောက်လည်းထိုးနေမှာမဟုတ်လားကိုရဲလေတော့ကိုယော်ပြီးပြီလေကိုကိုစားရဲလေခေးရဲလို့မလုပ်အောင်ပစ္စံတော့ကဆိုတော့ဒီတော့နင်ဒဲမျိုးထုတ်ချင်းပေါက်တာမယ်နော်နားလေလI'm gonna get you out. Ah! Ah!
ไม่ไหวแล้วไปชิวๆไม่ไหวตั้วบ่หลุโลล่ะสะเป่งนี่ตั้วจุ้ยไหลลุงเนี่ยตะนั้นจ้องตั้วบ่ฉิ่งหน่าเลยแล้วสู่ย่างเลยล่ะพี่แกตารุเอ๋ตารุด้วยดีมนัสสาอาหารทานะโหพ่อยะโดมินักขะก็ลุอาเด้เตะพี่รอเสี่ยรุทานะด้วยแหละติ้ง5อย่างนี่มาหลอทุทันทอดได้เลยกว่าเออตารุอ่ะแหละอ๋อยาโดเมนัคตั้วกูสู้ต้องไม่ได้จ้ะบ่าวชุกลีตนอากมาเนเนเนอขွင့်เยไปไล่ล่ะเนี่ยทิศาผอกตะมอมาน้องเลยจ้ะနောက်တစ်ခါဆိုရင်ငါလည်းပင်ကြိုးခွင်းစွတ်မပြေအောင်ပါရင်တတော်မှမပါနဲ့နော်တစ္ဆာဖောက်ပြီးသွားတဲ့လမ်းသိတယ်နော်ဒီပါလေဗျာဒီပါမပါဘူးအေးအဲ့ဒါဆိုအဲ့ဒီလမ်းကိုဖြောင်းပြောင်းသွားပါ우ဘာလို့မဟုတ်မှလဲသမီးရဲ့အမိုးကတိတ်ချက်တဲ့သမီးလေးပဲဘယ်မေးပါမလဲသမီးကြည့်ရတော့အစဉ်ပြေးနေပုံပဲဘာမှနေလဲဟိုအမိုးလူမားနေပြီကျွန်တော်ပြောနေတာဒါမှမဟုတ်ရှင်ကျွန်တော်တက်စီဟုတ်ကဲ့ပါဘူပါနဲ့ညာဘဝမင်းတက်ကထားမှန်းဆိုတာယုံပြီးသားဒီလည်းလူကြောင်လေးကိုတီးပြရစီခင်ဗျ။အော်ဒီနေ့တနေ့လည်းလူတော်မဟုတ်ပါဘူး။တို့ကဒီကျောင်းမှာနှစ်ဆင်လူနေကြပါ။အဲလူရတဲ့အဓိကအကြောင်းရင်းကတော့ဒီခိုကိုရမဲ့တဲ့ကလေးတွေရဲ့ဘဝကိုစောင့်ရှောက်ခြင်းလို့ပေါ့နော်။
โอเคว่ะตอนนี้นักการเงินชี้สับวิลล์ส่งต่อไปที่ดูจูบุตรงานนี้ชิมเอซอยในที่ยาดิ้งเนี่ยชิลาบ่ชิลาบ่ดูลงงานนี้ยาชิลาเนี่ยจูบเนี่ยดีเปอร์เซ็นต์ที่จะชูรอลงงานนี้เปลี่ยนตรงไหนชูเปอร์เซ็นต์ที่ชูรอแต่ปลายด้านลงงานนี้จะตรงไหนส่วนสี่เซนชิบาร์อะคุณทำเป็นสามเดือนมาเราดูกรมนี้เซนยี่ที่เป็นชิเลยดูบุตรมาข้างหน้าจะเป็นแบบไหนที่ยาอีอาลงไปไปเนาะเซนยี่ไม่เสียยาวเลยไปไปเด็กกูก็ซื้อทะเลไปเสียเสียวินรู้ไม่เอาเสียมาเพลินโอ้ฉันรู้ตะทีมาแล้วป่ะมาไม่รู้ตะทีจะတွေ့กูล่ะเสียเออฉันรู้ตะทีอ่ะไม่ป่ะมินุง่าก็ป่าวทีนี้มินุตะทีดอมเบนักขันเนี่ยတွေ့กูมาล่ะเนาะใช่ไม่ใช่ป่ะนะရှင်อี้จี้เคสရှိတယ်ဆိုရင်နောက်နေ့มาล่ะအရေးကြီးတာငါ့အတွက်မဟုတ်ဘူးကွာမင်းတို့တထည်ကဘလောက်ပဲအရေးကြီးကြီးမမမင်းနဲ့ခက်ကဒီနေ့ဖို့ပဲဧည့်သည်ဦးမှာလက်ခံတွေ့ဆုံမှုအစီအစဉ်မရှိပါဘူးကောင်းပြီမင်းတို့အရက်ရောက်တော့လဲမင်းတို့ဇက်ပေါ့ထွန်းထွန်းဘူးလာသွားရင်တို့ပြောလိုက်ပါကဲမင်းတို့လောက်ရမှာကငါအမိတ်ကိုတွေ့မသိနာခံဘူးအဲ့ဒီအတွက်မင်းတို့မိသားစုတွေမင်းတို့လိုချင်တဲ့ဘဝမျိုးရောက်ငါတောင်းဝန်ယူမင်းတို့ဘက်ကလည်းတောင်းဝန်ချင်ဟုတ်ပြီနော်ဟုတ်ကဲ့ပါတထင်တခုတော့ရှိတယ်စကားတော့သိမြန်မြန်မပြောနဲ့အတန်းမတူလို့ကဲအန်ဂျိုင်ကုမ္ပဏီဆယ်နှစ်ပြည့်နှစ်ပတ်လည်ခါနာကိုအချိန်ပေးပြီးတက်ရောက်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်တယ်။အခုဆိုရင်ကုမ္ပဏီရဲ့လုပ်ငန်းတွေကအချိန်တိုးအောင်မြင်နေပြီ။အဲ့ဒါဟာအားလုံးရဲ့ယုံကြည်မှုအားလုံးရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်လို့တို့တွေးပါတယ်။အဲ့တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်။တချို့တွေကတော့ပြောကြတယ်။တို့ပရာဟိတသူရဲ့ကောင်းနဲ့အဲ့လိုကြီးတော့မခံယူဖို့မအောင်ဘူး။တကယ်တမ်းကျတော့တို့ကစီးပွားရေးသမားတစ်ယောက်ပါတကယ်အကူအညီလိုအပ်နေတဲ့နေရာတွေတကယ်လိုနေတာကိုတကယ်ကူရတာမျိုးတို့ရင်ထဲမှာအယံချီနူးတယ်အဲ့တော့ကိုယ့်ရဲ့ပျော်ရွှင်မှုအတွက်ဒါဟာလည်းရင်းနှီးမြှုပ်နှံတာပဲလို့သဘောထားပါတယ်စကားအများကြီးမပြောတတ်တာတို့အချင်းအဲ့တော့ဒီမှာပဲညီကောင်ချုပ်မယ်အားလုံးရဲ့လွတ်လပ်ခွင့်ကိုလေးစားတဲ့အနေနဲ့အားလုံးလွတ်လပ်လပ်ပြောကြပါ
ရှင်你几不要把伊个真个啦？没老用，怕伊那有隔壁手杀不了嘞，没嘛好打。对家。你那，你那个倒霉五万块放多啦？你都没弄来打。没嘛嘞，真是细腻嘞，是吧？我对吧嘞？没有这个爸嘞，都是要爸留在那嘞，为了家了，生了。我留着呢，不得。送给伢了，可表什么？没有预约这个班嘞。找到的最娘的路呢，我是看表情。找到这个笨的路啊，
နားတွေနှလုံးသားတွေပိတ်နေတတ်တယ်တဲ့ငါနားတွေနှလုံးသားတွေပိတ်ထားတာကြာတယ်မစ်ဆရာလာမလို့မင်းဒီပုံတိုင်းဆိုရင်ဒီနက်ခတ်ကိုရှင်မဘလုံးမှမဖြစ်နိုင်ဘူးနားချင်းမှုကလည်းဖြစ်တည်လာတယ်ဒေါသကဘာမှပြင်းထန်ပေရကားမှာတားဆီးလို့မရအောင်ရေစမ်းမအောင်မင်းနဲ့ငါနဲ့ကဘာလို့ရည်ရွယ်ချက်ချင်းလာတူနေရလဲရက်တီမှုအတွက်ထင်းအောင်ကလေးစားချေနိုင်မှုအတွက်ငါဘဝအောင်ကကြုံတလို့ဖြတ်တန်းနေရမင်းနှက်ခတ်ကိုတတ်ချင်နေတဲ့စိတ်တစ်ခုပဲရှိတယ်။အဲ့ဒါငါဘဝပဲ။အရေးမင်းရဲ့ခံစားချက်ကိုငါထပ်တူနားလည်လို့ရတယ်။မင်းရမှာအဖေတယောက်တည်းငါတမိသားစုလုံမင်းမင်းနဲ့ခါကြောင်ဘယ်လောက်ထိတည်ထားပြီလဲဒီမိမရတကယ်လူလဲမအင်းတော့သူ့ရဲ့တရားမဝင်တဲ့လုပ်ငန်းတွေအားလုံးကိုပရာဟိတာဆိုတာရင်းနဲ့လုံအောင်ဖုံးထားနိုင်တဲ့သူတရားဥပဒေဆိုတာကိုလက်တလုံးကြငွေနဲ့ဝယ်ပြီးအိတ်ထဲထည့်ထားနိုင်တဲ့သူပြီးတော့ဘယ်သွားသွားတတ်တော်ဆောင်ရအပြည့်တွေကိုတိမထားပဲနဲ့သူ့ကိုချင်းကပ်ဖို့စူးစမ်းမယ်ဆိုရင်တော့နယံကိုခေါင်းနဲ့ဝင်ဆောင်တယ်လို့ဖြစ်နေမှာပဲဒါနဲ့ तू ကလက်စ်ဘီယံกว่าဒီလေချောချောလာလာရေးဆိုရင် तू စိတ်ဝင်စားတယ်အဲ့ဒါသူ့ရဲ့ weak point ਨੇThank you.
ဘယ်တော့မှဒီလိုလုပ်ဘူးခုငါစာကျွေးနေလို့ပါငါလေးတွေပြုံနေတာကိုကြည့်ပြီးတော့ဖုန်းမခိုင်မိလိုက်တာပါဘုရားစိတ်ကူးရင်တည်းနေလားဟမ်ကျင်နာတရားကိုမင်းနှလုံးသားမှာနေရာပေးလိုက်တာ ਨੇ အဲ့နေရာမင်းရှုံးသွားတဲ့နေပဲကိုကိုကိုကလူလေးဖယုံမှာမဟုတ်တာလူလေးခံစားတတ်တယ်ဒါပေမဲ့ခံစားမှုကိုပဲတော့မှရှိတယ်မတည်လူအသက်လောက်ပဲဟာမှရေးမကြည့်ဘူးကိုကိုဒေဗီဆိုတာ ਨੇ အားလေးအားလုံးကိုကမအယုံကြည်ရဆုံးနဲ့အာကိုရဆုံးတယောက်ကိုကမအများကြီးညှော်နေတာလေစဉ်းရဆိုင်တွေ့ရောက်ရောက်နေလက်ပြမလို့ရတော့သွားမယ်ဘုပ္ပါတယ်ကမလို့ကမလေးတွေအားလုံးကမင်းနဲ့ခက်ကို crush ဖြစ်နေကြတာ哦သူကတော့ main ကလေးတိုင်း crush ဖြစ်တာပေါ့ရှုံပါတယ်မေတော်မှပဲလေအခုလို့မင်းနဲ့ခက်နဲ့တရင်တည်းစကားပြောနေရတာတကယ်မဟုတ်ရဲ့လားလို့မင်းကခက်ထံမှာကြောသလိုမဟာလဲစံချစ်ဖို့ကောင်းစမ်းသရှိမယ်ဆိုရင်နောက်တစ်ခေါက်အိမ်ကိုဖိတ်ချင်တကယ်ဟွန်းအဲ့ဆိုရင်ဟိုမိမလေးညီမလေးလိုချစ်ရတဲ့အရေးဆွဲကောင်မလေးနောက်တယောက်ရှိနေတယ်
ตัวไม่ถ้าด้ามปูหลาดเลยตัวขอแค่ดูยามไหมไม่ต้อง thank you ไอ้แป้นนี่ก็รอมาวนไล่ดิเนาะมาเลยเองกันแม่อะบาลุดาเลยว่ามันลงย้อยเนี่ยนายแพ้อ่ะมาจมารู้ดอมเนี่ยขับผิดทางไอ้เดรี่บาสิโอเคครับเนี่ยจมมาล่ะบาจ้ะบาลาจ้าอีล่ะลาจ้าลาจ้า welcome มีนะจ้าทีนี้ยังลาเว้ยโอ้น่าตะมีลีนี่ก็มีบ่าวนี่มีอ๋อมีပြောได้มีญาติมาเลยเยอะสุดอ่ะอ่าตุยอ่ะวันตาบาเลยจมาเลยตุยอ่ะวันตาบาเลยหาตุลีอ่ะตะเกลาราเว้ยมัมมีนะแค่ไอ้สองอย่างนี้จ้าอยากให้ตัวรับขึ้นมาป่ะ thank you thank you ล่ะแค่อารมณ์ไม่เสียไปเอาไหม
ာလေးကကိုကိုတဲ့ဝေးအသေးတချမ်းလေးပေါ့ဟုတ်လားမမေနဲ့ခတ်တော့ပျော်စရာကောင်းတဲ့နေလေးတစ်နေ့ဖြစ်ဖို့နေတို့တောင်းဝင်ယူတယ်အာโอเค Let's start ไอ้นี่ขอไล่รู้ยะเลยนอกตะคาเมนักขณะมาทัดตุ่ยลัวรออตัดสัวปั่นมาอัดทาลงไม่อยากเนาะโอ้ไม่ผิดเหรอสิยังไม่ขอไปยังนี่ซ้ํามาทีแรกก็ตัดจ้างกูนี่จ้ะตุ๋กวยแน่มาหมดแล้วตาช่อไปไล่ยะก็มองลงว่าไม่จริงถุยออกมาว่ะหอดิตุ่ยอ่ะมั้ยเมเนี่ยคัดสีโหยောက်ปุไอ้โกโก้ဆိုတဲ့တတိုင်းကိုအရင်ဖြူอ่ะလာကြပြန်ပြီလားကို့အတက်ကိုမနှမြောကြအောင်လေတူပဲဒီကအတက်ကိုနှမြောမှာမင်းဖြစ်သွားပြီမင်းလူတွေကိုခေါ်ချင်းခေါ်လိုက်အောင်လေမင်းတို့ကမင်းနဲ့ခတ်အကြောင်းကိုအသေးအချာစုံစမ်းထားကြတာပဲမင်းနဲ့ခတ်လည်းမရှိတဲ့အချိန်လုံကြုံရေးတွေလည်းမရှိတဲ့အချိန်ရောက်လာကြတယ်ဆိုတော့ဟုတ်တယ်မင်းနဲ့စည်ရှင်မလာခဲ့တာ။ဟာလေ။
မင်းတို့ကြံနေငါအကုန်သိသွားလို့လားနေပါဦးဒီနေရာမှာငါမရှင်းတာတခုရှိတယ်မင်းငါတို့ကြံစီတွေကိုသိနေတယ်ဆိုရင်မင်းနောက်ခါကိုဘာလို့မပြောရလဲအဲ့ငါကိစ္စပါကဲတို့ဒီကိုလာတာမင်းနဲ့စကားစမြည်ပြောဖို့လာခဲ့တာမဟုတ်ဘူးMama! Mama! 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 Mama!
နင်အခုလိုက်နေတဲ့အမှုဆက်မလိုက်နဲ့တော့ရှင်းလားငါအသက်ရှင်နေလို့ငါတိတ်ခါမသေးရအောင်အသက်မရှိတော့ရင်တိတ်ခါလည်းမရှိတော့ဘူးဟေးနင်တို့ငါ့ကိုတတ်ရှင်းတတ်ပလိုက်ပြီးတော့မထိနဲ့အရွယ်ရောက်နေပြီ ချစ်စီရက်ကပေါ်ထထမ်းလိုက်ခါပြီးဆောင်မတတိုင်းတွေခါမိမိဝေလာနဲ့ပေါ်ပြီးချက်ခအဲ့တော့မမထင်ခဲ့တာငယ်လေးကိုလည်းသူတို့တတ်ပြစ်လိုက်ကြပြီလို့မမထင်ခဲ့တာဖိနေမိဘာဖြစ်သွားတယ်မမဘာဖြစ်သွားတယ်ဆိုတာငယ်လေးလုံးဝမသိလိုက်ရဘူးတတိပြန်ရလာတော့မိနဲ့ခက်ကငယ်လေးမမိသားစုမရှိတော့ဘူးငယ်လေးကိုသူကဲတင်လိုက်တယ်လို့ပြောတယ်အဲ့ဒီကလေးရဲ့ငယ်လေးသူ့ကိုမရှုံးခဲ့ပါဘာဆိုမင်းဘာလို့သူစီမဆက်နေနေသေးရလဲဖောက်ခဲ့လိုက်ပေါ့မမတို့တည်င်းအမှန်ကိုသိရပေါ့တခုတည်းတော့တဲလွန်စွာသူပဲရှိတာအရာကြောင့်သူ့ဘေးနားမှာနေရုပ်တရုပ်လို့ကြီးပြင်းခဲ့ရတာလက်ဆက်တော့တင်းရငါအတွက်နှဆိုးတကောင်ဖြစ်နေခဲ့တာထို့လည်းအဲ့လိုပဲသူမျက်စိရှိမှလေသူအဖေရဲ့ရဲ့ဆက်ဆက်တန်နေတဲ့မြင်ကွင်းကိုမြင်လိုက်ရတဲ့နေရာထိုတက်တော့သွေးပြက်ချောက်ချောက်စီဟာကောင်းတဲ့နေ့တနေ့ဟဲ့မြင်ပင်ခုချိန်ထိမျိုးမျက်စိတွေကမထွက်ဘူးတို့တွေအားလုံးပေါင်းမိသွားပြီဆိုရင်တော့ဒီမိစာကိုစက်သိမ်းပေးလိုက်လို့တော့ရပါတယ်ဒါပေမဲ့မင်းနဲ့ခက်ကိုရှော့တွက်လို့တော့မရအောင်ဟုတ်တယ်ဘလောက်ထိလဲဆိုရင်အဲ့ဒီမိန်းမကြီးကသူ့ကိုသာသူ့ရဲ့ကိုဘွားတွေကိုဖန်တီးထားနိုင်တဲ့အထိပဲအဲ့ဆိုလို့ရှိရင်မင်းနဲ့ခက်စုကိုဘလို့ခွဲရမှာလဲမင်းနဲ့ခက်စုကသူ့ရဲ့ညာဘက်လက်ပေါ်
စိန်လက်စုကိုမတော်မှမချူထားဆိုရင်တော့မင်းနဲ့ခက်ကိုနှိမ်နေမှုတွေကိုကိုအများကြီးအားကိုးရလိမ့်မယ ဒီကုန်းတော်အားအောက်မှာမူရစေဝါများကိုကားတစ်စီးနဲ့အတူပိုင်ရှင်မဲ့ဖန်စီရရှိရလို့သိရပါတယ်ရှင်။ဖန်စီရရှိရဲ့မူရစေဝါရဲ့အတွက်ကိုတော့ဆက်လက်စီစဉ်သွားမှာဖြစ်ပါတယ်ရှင်။တည်ဆောင်လာတဲ့တရက်ခံများကိုဆက်လက်ဖို့ထုတ်သွားမယ်လို့သက်ဆိုင်ရာရဲ့ရရှိတို့ကပြောကြားသွားပါတယ်ရှင်။ဒါဘယ်လိုဖြစ်တာလဲကိုဆုံး။ဒီလမ်းကြောင်းကကျွန်တော်လမ်းကြောင်းမဟုတ်ဘူးခင်ဗျာ။ထက်ကဒါလိုက်ဆင်ဖန်တာဆိုတော့ကျွန်တော်လည်းမသိတယ်အဲ့တော့ဘယ်လိုလုပ်မလဲ။ပိုသေးတာပေါ့ဗျာ။လူမမီပြဲနဲ့ပစ္စည်းကြီးပဲမိတာဆိုတော့ပိုင်ရှင်မဲ့ပေါ့။ကျွန်မအားကိုးတယ်နော်ကိုချုံ။ဒီကိစ္စတန်တရားနည်းနည်းတော့ရှိတယ်ဘာစီမံချက်မှမရှိပဲနဲ့ထက်ကရှောင်းတခင်ဝင်ဖန်းတာဆိုတော့တရင်တစ်ခုခုရလို့တော့ဖြစ်ပဲမာဒီတစ်ခါတောက်ရတယ်ကွာရတော်တော်ရတာရှိရမယ်မင်းနိုင်ဒါမဲ့တို့ရေတတိလက်လွတ်တော့ပြောလို့ဖြစ်သေးဘူးကွာမင်းနဲ့ခက်ကိုရှော့တွက်လို့တော့မရဘူးဒါမဲ့တို့မှာသူ့လူကိုပဲတာရှိနေမှာပဲအဲ့တော့တို့ပိုတိထားမှာဖြစ်မှာမြမလေးကသူ့လက်ခုတ်ထဲရာရေးဆိုတော့မင်းနဲ့ခတ်တာရိတ်မိသွားရင်မြမလေးတို့အချိန်မရွေးအန္တရာယ်ရှိနိုင那姑မကကိုခိုင်းစရာရှိလို့လားရှိတယ်အရေးကြီးရန်ကုန်မှာလေလံပွဲရှိတယ်အဲ့ဒါကိုကိုသွားအောင်
ာပစ္စည်းလေးလံတင်มาလဲမရေဒနာရွှေတောင်းနဲ့အများစိတ်ဝင်စားဖို့ကောင်းတယ် All limited edition တွေမပြောတာမမှားဘူးဆိုရင် US 2000လောက်နဲ့ပြတ်လိုက်ဘူးဘုရားအရာကိုအများဆုံး2000ပေးပြီးတော့ရအောင်ဆွဲတယ်မအဲ့ပစ္စည်းကိုဘာလို့မလုပ်လဲကိုကမနာမနေရအားလိုက်တာလီလန်တင်တဲ့ပစ္စည်းဆိုတာဒီကောင်ပစ္စည်းဖြစ်ပါUS 2000ဆိုတော့အဲ့ဒီပစ္စည်းကိုတန်ဖိုးအကြီးဆုံးထင်ရမှာအဲ့ဒါကမှ US 3000များဆိုတာတောင်းပြောင်းပြီးဟောဒီဘက်ကိုပို့မှာရှင်ပုံမှားရိုက်တာကွာအဲ့တော့ကိုကိုတာဝန်ကအဲ့ဒီတောင်းယူမှစီရအောင်ပေါ့ဗျ US 2000တောင်းလို့ရှိတယ်ကွာရှင်းမလားဒီကနေ့ရွှေရောင်းပါဆိုရင်တော့တို့ကဘာတပွား limited edition နဲ့ထုတ်လုပ်ထားတာဖြစ်ပြီးတော့မှဆယ်ကျူတာရှိပါတယ်။ထိုင်းပြည်ရဲ့တတ်တော်80ပြည့်ဝင်လေခံနာနေတယ်။တို့ထိုင်းပြည်ရဲ့ငန်းတော်မှာထဲဝါစွာထားရှိထားတာဖြစ်ပြီးတော့မှဒုတိယတစ်ခုကတော့အရှိအလယ်ပိုင်းဒေသကပရှင်တပားရဲ့ဧကန်ဆောင်ထဲမှာခန့်ခဲ့များများနဲ့တည်ရှိနေတာဖြစ်ပါတယ်။တတိယတစ်ခုဒီတစ်ခုကတော့မြန်မာနိုင်ငံရဲ့ပထမရှိုးရုံးထဲမှာထားရှိထားတာဖြစ်ပါတယ်ခင်ဗျာ။ကျန်းကင်းဈေးနေနဲ့ American Dollar သတိကစတင်ပြီးတော့မှရောင်းချပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီ American Dollar သတိကိုဘယ်သူများစတင်ပြီးတော့မှပေးဖို့အတွက်ဆန္ဒရှိပါတယ်ခင်ဗျာ။သတိ။သတိပဲ။သတိပဲ။ဟောဟုတ်ကဲ့ပါသတိပါ။အဲ့သတိထပ်ပို့ပေးမဲ့သူများရှိပါတယ်လားခင်ဗျာ။သတိ2000။သတိ2000။ဟုတ်ကဲ့ပါခင်ဗျာ။တသိန်းနဲ့တော့တသိန်းနဲ့တော့တသိန်းလေးတော့ဖက်ပို့ပေးမဲ့လို့ရရှိပါလေလား။တသိန်းကားတော့တသိန်းခွဲ။ Okay, American Dollar တသိန်းခွဲပါ။တသိန်းခွဲနဲ့ပို့ပေးမဲ့လို့ရရှိပါလေလားခင်ဗျာ။တသိန်း Okay, ဘုရားကတသိန်းပေးထားပါလေခင်ဗျာ။နော်ရေတော့ပါမယ်။ American Dollar တသိန်းတစ်ချေ American Dollar နှစ်သိန်းနှစ်ချေဘဝမြန်မာရှိပါသေးလားခင်ဗျာနောက်ဆုံးအချိန်မှာ American Dollar နှစ်သိန်းသုံးချေ Okay American Dollar နှစ်သိန်းနဲ့ကျေနပ်ရွှေတောင်းကိုပိုင်ဆိုင်တော့ပါပြီခင်ဗျာဒီတစ်ခါမခိုင်းတော့ကိုမလုံနိုင်ခဲ့ပါဘူးဟုတ်လားကိုမှပြစ်ရှိပါတယ်စိုက်တဲ့ဖြစ်ပေးပါကဲပေးပြီကွာရဲ့အဆင်ပြေနေရမယ်လို့ပဲဟုတ်ပါမယ်ကိုအုံနောက်ဆိုတဲ့မျိုးကညံ့ညံ့ညက်လေးလေးကြံ့ကြံ့ကောင်းနေထွက်လေဒီကအစင်မပြေတော့နောက်တစ်မျိုးစဉ်းစားပါဘာ။မကူဆိုရင်အများနဲ့ခွင့်လို့ပြန်တော့ချစ်တော့လိုရင်းမနေနဲ့
ချူရယ်အခုလာမယ်နေပြီးတော့ကြောက်စိမ့်ပြပွဲမယ်သူရဲ့တရားမဝင်တုံတုံဝေးပြဖြစ်အောင်လေးလံတင်လိုက်မယ်ယူရူနတ်တန်အဲ့တော့ဒေးစိတ်ချလက်တွေဒီ flash drive ထဲမှာထည့်ထားတယ်来进楼大人你下来吧下来你下来吧下来你妈的呀两天了你又走了ဆိုရင်ရောလိုက်လို့မရအောင်လားအရရယ်တယောက်ရရယ်နော်ရရယ်ကိုနောက်ခါမှဘူးမောင်ပေါ့စိန်တော့ကအတူကြီးဟုတ်တယ်မင်းသားဒီခါတော့တော့ခံရရပြီဟာဒါဆိုအငယ်လေးရဲ့ခွက်တွေကိုဘိုးမင်းကြီးရိတ်မိတော့ဟိုက်ပေါ့ဘာဖြစ်လို့ငါ့ကိုတက်စာဖောက်တာလဲပျော်စမ်းကုန်ပျော်မယ်မာတီစကားရုပ်ပျော်ချင်လို့စောင့်နေတယ်အနည်းငယ်ဆက်ရှိပြီ
干嘛呀，不对的。你难受了，阿舅我跟他在一起，你老家不我爹开，我妈的，谁受了？陪着哭的没得哭啊！都没事，谁呢？都陪着，你老爷爷是怎么打到看的呀？没个理呗。 你那阿呆呆在那，一直在收你家哦。哥哥，哥哥，哥哥，没啊，我也阿哥也做，用钱也做，弄阿钱。哎，老漂亮嘞，我也 philosophy 哟。你搞那个硬硬的，给人家一个这个，哭了。 你不老拍狗对不对？俺也那嘛，输你也输了，白多嘛，弄都不晓得。哎，追你，你别杀不清淡。笑死俺了！俺老瞧着你了，明天可准没多。你也不认命，老也不认命。 我不理呀，别人都没听你吧。哦，我不理，叫你拿表你表你。哥也真没完了，啊？高木是个怪人，是吧？我说的别呀，别他妈别没得不嘛。给。 拿来，拿来。是。拿来，拿来。
ချရတယ်ငယ်လေးဒီနေ့မမတို့တဲနေကြနေရပဲတိုင်ရည်တတ်တာလားရှောင်းပขอทุบแค่ล่ะไตกูเลื่อยลงเนี่ยเหลือบ่าวกูโก้เอตั้งแต่เอาตาตื่ตั้วแล้วสิโดนอัตเนี่ยยิงออกมาดิห่าวเตยอูยิงมีนักขัดกะตะเนห่าไปไล่เตยลูกเมลี่อ่ะทีนโลตู่เล่เป็นตู่โจ้ควยสွတ်แม่อลุเมียวมีนักขัดสู่แล้วมีมาอย่าเบลุบ่ามะเลยเมลี่อ่ะแกบ่าบ้ามาซึนซ้ามนี่เนาะတို့ ਆ ဓာရီပါမလာခင်ဓာရီကလည်းသူမတရားရလာတဲ့ပစ္စည်းပဲတစ်ချိန်ချိန်မှာလိုအပ်လာခဲ့လို့ရှိရင်သက်တည်ခင်ပစ္စည်းနေပြီးပြလိမ့်မယ်ဟာအရေးမင်းမလိုအလိုတွေလုတ်ခဲ့ရတာလဲတေးချသွားပြီအဲ့ဒါထောင်ကျောက်ပဲဆုံးတော့လေနတ်သမီးလေးတွေကခုစက်နေတာ CCTV data file တွေအကုန်လိုချင်တယ်။အိုးလိုချင်တာရှိရင်လေတန်းကအဲ့လောက်မမှားတယ်မလို့။ဟင်မင်းနဲ့ခတ်ကိုမင်းတို့ပါတင်တယ်။ဒီမှာရှင်ပါလဲဆိုတာဒတိုင်းကြီးလုံးတိသွားအောင်ပေါ်ထုတ်ပြမယ်။စောင့်ကြည့်လိုက်။အေးငါပါလဲဆိုတာမသိခင်မင်းတို့အမှုခွင့်လိုက်တာ ਨੇ ဝရမ်းကြီးတွေဖြစ်သွားမယ်ဆိုတာသဘောပေါက်ထားတာ။ရှင်ဘာဖြစ်ချင်တာ။ဘုံနေမြဲကြားနေနေပေါ့။မင်းတို့ယူသွားတဲ့ပစ္စည်းတွေသူ့နေရာသူပြန်ထားလိုက်ရင်ပြီးပြီ။ငါပစ္စည်းတွေကိုပြောတာနော်။အဲ့ဒီထဲမှာကိုကိုမပါဘူး။သူကငါထွေးပြီးသားစရိတ်ဖြစ်သွားတယ်။ရှင်ကတကယ်ကိုအောက်ဆက်ယူပဲ။အေးလေလူတိုင်းကအဲ့ဒီလိုယူချင်ကြတာမဟုတ်ဘူးလား။မယူနိုင်ကြလို့လို့။ဟမ်ငါလူတွေကိုဖမ်းခိုင်းလိုက်ရင်မင်းတို့မြေလှမ်းရှာစရာတော့မလိုကြက်ကလေးငှက်ကလေးတွေဖမ်းလိုက်တယ်လွယ်လွယ်လေးဖမ်းလိုက်လို့ရတယ်နော်အေးငါပြောသလိုလုပ်ရင်မင်းတို့တက်တာလေမနဲ့ပြန်မနဲ့မိုးလင်းရင်သူကငါတို့ပြန်စိတ်ခေါ်လိုက်ပြီใจดิตุเตเตโกเตเตบ่ตุมาเตเบ้เนี่ยรอโกเตไม่คันไหนบาเว่ဖြစ်ဖြစ်ดูยินสั่นจ๋าเมThank you.
心没配可嘞，心细腻的那样，不落大事的呗，是是，这马路没小小拉嘛呗。你那多少对上的了哈？嗯？他妈没那个，都娘没打住的，结结实实。这回快给了现转，太太等了，那现变白色呀里面了。就凭靠就我们江苏这个多少困难了，不挨你就我们这边那边好些呢，哈啦，年纪差不多，俺那个出的面没来阿罗哈，俺也蛮的呀，那我们打算俺这边罗么去。这个把面积不嘛，俺那些面积么小，现在对这呀，对那样了，地面表往外上先抹它来。哎，你身高木没有再高，再高。最多嘞，你用我把我杀在不动我们就是你骂他。没那个，可别俺们走起呀，跳走。阿龙，我西安的起呀，看没多少的。啊？这白露片了嘞，哥叔。就可别我先别那件皮服。可别就等我家了，把那送进来的。
ော်တင်ဘက်ကရဟတ်ယင်ပောက်ကွဲပြကြမှုဖြစ်စဉ်မှာပိုင်ရှင်ဖြစ်သူစီးပွားရေးလုပ်ငန်းရှင်ဒေါ်မီနက်ခတ်မှာရဟတ်ယင်မူနာဦးနဲ့အတူတိတ်ဆုံးသွားပေရှိကြ။အခင်းမဖြစ်ပါမြင်နိုင်ပိုင်းအလိုတွင်တိကျခိုင်လုံသောတင်ပေးတိုင်ကြားချက်များအရာဒေါ်မီနက်ခတ်၏နေအိမ်သို့ရှောင်းတခင်ဝင်ရောက်စစ်ဆေးတဲ့အခါမှာဒေါ်မီနက်ခတ်၏စီးပွားရေးလုပ်ငန်းများ၏နောက်ကွယ်မှာလူစီရိုက်မှုများလူသတ်မှုများကိုဖော်ထုတ်နိုင်ပေကြ။အဆိုပါဥရိမဲ့လုပ်ရများတွင်တာဝန်ရှိသူတို့ပါဝင်ပတ်သက်မှုရှိနေပြီး၎င်းတို့ကိုလည်းရက်ခုအခါဖမ်းဆီးစစ်ဆေးအရေးယူမှုများပြုလုပ်ရရှိကြ။အမှုနဲ့ပတ်သက်သည့်ကိစ္စများကိုလည်းဆက်လက်ဖော်ထုတ်ရေးဥပဒေအရတိတိကျကျအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းသက်ဆိုင်ရာမှတင်ပြရရှိပါရစေ။